ော်ကျစ်ပေါ်စီစဉ်ကနေကျေးဇူးလိုက်ပါတယ်ရှင်ဒီနေ့မှာဆိုရင်လည်းအားသာလောကမှာရှိရစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအပြင်ပွဲကျွတ်သွန်းသက်ချက်တွေရောပွဲပြီးခြင်းတွေရောစုံစုံလင်လင်တက်ဆက်ပေးသွားအောင်ပါဖြစ်ပါတယ်ရှင်ကျွန်တော်တော့အစဉ်တက်ဆက်သူလဲမှပါရှင်ခုပထမဆုံးအနေနဲ့စိတ်ဝင်စားစရာကောင်းတဲ့သတင်းကြေညာတွေနဲ့စတင်လိုက်ချင်ပါတယ်ရှင်ပထမဆုံးတစ်ပုဒ်အနေနဲ့ကတော့ဒီသတင်းတွေကလာမယ့်ရာသီမှာ Jupiter's နီးပြအစ်စ်ဖြစ်လာတော့မယ်တီယာဂိုမော့တာရဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီ Sky Sports ရဲ့ဒီနာမည်ကြီး Elite Journalist တမဖြစ်တဲ့ဒီဒီမာစီယိုရဲ့ပေါ့နော်ပြောကြားချက်အရာဒီတီယာဂိုမော့တာဆိုလို့ရှိရင်တော့ဒီလာမယ့်ရာသီမှာဒီ Jupiter's နီးပြအစ်စ်ဖြစ်လာနိုင်တဲ့ data ရှိရလို့သိရပါတယ်အသက်42နှစ်အရွယ်ရှိဖြစ်တဲ့ဒီဘရာဇီးနိုင်ငံသားဖြစ်တဲ့တီယာဂိုမော့တာဆိုရင်တော့ဒီတီယာသီမှာနာမည်ကြီးနေတဲ့ဒီလူငယ်ပေါ့နော်အလူငယ်နီးပြတွေတရားတယောက်လည်းဖြစ်ပါတယ်အဲ့တော့သူ့အနေနဲ့ဆိုရင်တော့သူဥဆောင်ထားတဲ့ဒီဘလော့ကနာအသင်းဟာဆိုရင်တော့ DRD ရဲ့ဒီ Series A မှာပေါ့နော် Series A မှာတော်တော်လေးကိုခြေစွမ်းပြနိုင်တဲ့အနေအထားမှာတွေ့ရပါတယ်လက်ရှိအမှတ်ပေးစရာမှာဆိုလို့ရှိရင်လည်းဒါအဆင့်၄နေရာမှာဒီသင်ကရက်တည်နေပြီးတော့ဒီအဆင့်၅နေရာကရိုမာကိုလည်းဒါ၄မှတ်အတာနဲ့ပေါ့နော်၄မှတ်ဖြတ်ထားတဲ့အနေအထားတွေ့ရပါတယ်အဲ့တော့တနည်းအားဖြင့်ဆိုရင်တော့ဒီတီယာဂိုမော့တာဆိုရင်ဒီအသင်းသမိုင်းမှာဒါပထမဆုံးအနေနဲ့ဘလော့ကနာကိုဒါချန်ပီယံလိဝင်ခွင့်ရအောင်ဒါဆွမ်းဆောင်ပေးနိုင်မဲ့အလားလာကောင်းနေရှိနေတယ်လို့ပြောလို့ရပါတယ်ဒီမာစီယိုရဲ့ပြောကြားချက်ရဆိုရင်တော့လက်ရှိနီးပြပေါ့နော်အဲလီဂရီယာတဲ့ဒီလာမယ့်ရာသီမှာတော့ဒါဂျူဗီတက်စ်မှာမရှိနိုင်တော့ဘူးပေါ့နော်အဲ့တော့ဒီစာချုပ်နဲ့မော့တာကိုဒါကန်လန်သွားမဲ့အနေအထားမှာလည်းရှိနေရပေါ့လက်ရှိမှာဆိုရင်တော့ဒါဂျူဗီတက်စ်က2026ဒီဒါတက်တန်းရှိတဲ့စာချုပ်နဲ့မော့တာကိုကန်လန်မှုအတွက်ဒါအဆင့်သင့်လုပ်ထားပြီလို့သိရပါတယ်အဲ့တော့ဒီစာချုပ်မှာဆိုရင်လည်းဒါ2029အထိစာချုပ်တက်တန်းကိုတိုးနိုင်မဲ့အချက်တစ်ချက်ကိုလည်းထည့်သွင်းထားသေးတယ်လို့သိရပါတယ်။ဒါကတော့ပထမဆုံးအနေနဲ့ဒါအာဆာပရိသတ်တွေအတွက်ရွေးချယ်ထားတဲ့ဒါစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတစ်ခုသွားလိုက်ချင်ပါတယ်။ဒီကြောင်းအရာကတော့ဒါနှစ်ကိုသွင်းပြီးတော့တကိုးဖန်တီးပေးထားနိုင်တဲ့သူ့ရဲ့ကစားသမားဘဝကိုအကောင်းဆုံးရာသီအနည်းနဲ့ပေါ့နော်။ဒါလက်ရှိချိန်မှာခြေစွမ်းပြကစားနေတဲ့တသားစိန်လေးလို့ဒါတင်စားပြီးတော့ခေါ်လို့ရတယ်။ဒါ Greenwood ကစားသမားအကြောင်းပြပေးချင်ပါတယ်။ Gita Faye အသင်းရဲ့ဒီ La Liga ပွဲမှာ Greenwood ကတော့ဒီနှစ်ကိုသွင်းပြီးတော့တကိုးဖန်တီးပြီးတော့အကောင်းဆုံးသူ့အနေနဲ့ခြေစွမ်းပြနိုင်တဲ့အနေအထားကိုတွေ့ရခဲ့ပါတယ်။ဒီဘက်မှာဆိုရင်တော့ဒါ Gita Faye ကပေါ့နော်။ဒီ Gita Faye အသင်းကဆိုရင်တော့ဒီ Greenwood တသားစိန်လေးရဲ့အဖွင့်ဂိုးနဲ့ပေါ့နော်။ဒီအသင်းကသူတို့အတွက်ပေါ့နော်။ဒီဥဆောင်ဂိုးကိုရယူနိုင်ခဲ့တယ်။ဒါပေမဲ့လည်းဒီပထမပိုင်းပေါ့နော်။ပထမပိုင်းမပြီးခင်မှာပဲဒါတစ်ဖက်အသင်းရဲ့ခြေပါဂိုးကိုမြန်မြန်ဆန်ဆန်ပြန်ပြီးတော့လက်ခံခဲ့ရတဲ့အနေအထားမှာတွေ့ရပါတယ်။ဒါပေမဲ့လည်းဒုတိယပိုင်းပြန်ဆပြီးတော့ဒါ3မိနစ်အကြာမှာပဲဒါ Greenwood ရဲ့ဒါဒုတိယမြောက်ဒါဂိုးနဲ့ပေါ့နော်။ပြန်ပြီးတော့ဒီသင်ကပြန်ပြောဥမော်လာနိုင်ခဲ့တယ်။နောက်ဒီ Greenwood ဆိုလို့ရှိရင်တော့ဒါပွဲစားချိန်က61မိနစ်အချိန်မှာဆိုရင်လည်းဒါ Gita Faye အတွက်အနိုင်ကိုတေချာစေမဲ့ပေါ့နော်။ရလက်ဖြစ်တယ်တတိယမြောက်ဂိုးကိုဒါဂိုးဖန်တီးမှုအနေနဲ့ပါဝင်ပသက်ခဲ့တာကိုတွေ့ရပါတယ်။အဲ့တော့အခုဆိုလို့ရှိရင်တော့ဒါ Greenwood ကဒီအငှားကန် Gita Faye ရဲ့ကစားသမားဘဝမှာသူ့အနေနဲ့ဒီလိုမျိုးအငှားကန်ကစားသမားဘဝလေးအနေနဲ့ရည်တည်နေရပေမဲ့လည်းသူ့အနေနဲ့8ဂိုးသွင်းထားပြီးတော့ဒါ6ဂိုးတိတိဒါဖန်တီးထားနိုင်တဲ့ဒါသူ့အနေနဲ့မခေတဲ့စွမ်းဆောင်ရည်တွေကိုတော့ပြသနိုင်ခဲ့တာကိုတော့မျှဝါထင်ထင်တွေ့ခဲ့ရတာဖြစ်ပါတယ်။ Gita Faye ကဆိုရင်တော့ဒီတသားစိန်လေး Greenwood ကိုဆက်ပြီးတော့ထိန်းထားခြင်းတဲ့အနေအထားမှာရှိပေမဲ့လည်းဒါ Greenwood ရဲ့အနာဂတ်ကတော့အခုချိန်မှာရှင်းရှင်းလင်းလင်းမြင်တွေ့နေရသေးတဲ့အနေအထားတော့မရှိသေးပါဘူးရှင်။ဒါကတော့ပြည်သက်တွေတော့ရွေးချယ်ပေးထားတဲ့နောက်ထပ်အကြောင်းအရာလေးတစ်ခုပေါ့နော်အဲ့တော့ဆက်လက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့နောက်ထပ်အကြောင်းအရာတစ်ခုလည်းကြံပါသေးတယ်အကြောင်းအရာလေးကိုဆက်ပြီးတော့သွားလိုက်ချင်ပါတယ်ရှင်ဒါလေးကတော့ဒါစန်ဂျင်တင်ပြည်သက်ရှိမောက်မှာဒါနှစ်ကိုးသွင်းတကိုးဖန်ပြီးတော့ဒါမိုင်ယာမီကိုဒါကမ်ဘက်နိုင်ပွဲပြန်ပြီးတော့ပေါ်ဆောင်ပေးနိုင်ခဲ့တဲ့ Maxi ရဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့ဒီ New England အသင်းအိမ်ကွင်းမှာကစားခဲ့တဲ့ Inter Miami နဲ့ပွဲမှာပေါ့နော်အဲပြည်သက်တွေနေနဲ့ဒါသူဒီပွဲမှာပေါ့ Maxi ပါဝင်ပြီးတော့ကစားမယ်ဆိုလို့ပြည်သက်ပေါင်းဒါ 65,000 လောက်ကိုဒီပွဲကိုတက်ရောက်ပြီးတော့ကြည့်ရှုခဲ့ကြတာကိုတွေ့ရပါတယ်အဲ့တော့အဲဒီအနေထားကဒါ Sporting Kansas City ရဲ့ဒါအိမ်ကွင်းနှုန်းကလာရောက်အားပေးခဲ့တဲ့ပြည်သက်အနေထားနဲ့ရှင်မဲ့ဆိုရင်တော့အဲ့တုန်းကစံချိန်ကိုချိုးနိုင်ခဲ့တဲ့အနေထားတော့မရှိဘူးပေါ့နော်ဘာလို့လဲဆိုတော့အဲ့တုန်းကပြည်သက်ပေါင်း 92,610ဦးတော်မှာအားပေးခဲ့ကြရတဲ့အတွက်ကြောင့်အဲ့တော့မများခဲ့ဘူးပေါ့ဒါပေမဲ့လည်းဒီ Gill Stadium တွင်နဲ့မှာပြည်သက်တွေရောက်လာတဲ့ဒီမှတ်တမ်းပေါ့နော်ပြည်သက်တွေလာရောက်အားပေးခဲ့ကြတယ်မှတ်တမ်းအဆိုရင်တော့ဒီ New England အသင်းရဲ့သမိုင်းမှာဒီအသင်းသမိုင်းမှာတော့တကယ်ကိုစံချိန်တင်တဲ့သမိုင်းမှတ်တမ်းအကြီးကိုရေးထိုးနိုင်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီဘက်မှာဆိုရင်တော့ Inter Miami အသင်းကပွဲဆက်ဆံခြင်းဒါစက္ကန့်40အတွင်းမှာပဲပေါ့နော်တစ်ဖက်အသင်းရဲ့ဥဆောင်ခြင်းကိုဒါမရှိမလခံခဲ့ရတာဖြစ်ပါတယ်ဒါပေမဲ့လည်းတစ်ဖက်မှာဒီ Maxi ရဲ့ပေါ့နော် Maxi ကပထမပိုင်းအတွင်း
ွှင်းမှာပဲအဲသူတို့အတင်းအကျပ်ပေါ့နော်ပြန်ပြီးတော့ခြေပါကိုမြန်မြန်စတဲ့မဲ့တွင်ပြီးခံရင်ကြရဖြစ်ပါတယ်အဲ့တော့အဲ့နောက်မှာဆိုလို့ရှိရင်လည်းအဲဒါဒုတိယပိုင်းပြန်စပြီးလို့ဒါ68မိနစ်အချိန်မှာဒါမက်ဆီကဒီဘက်ကွက်ရဲ့ဖန်တီးပေးမှုကနေတဆင်ပေါ့နော်ဒါဒုတိယမြောက်ဒါအတွင်ကိုပေါ့နော်ဒုတိယမြောက်ကိုအတွင်ခဲ့တဲ့အတွက်ကြောင့်မိုင်ယာမီကဒါရှုံးနဲ့အနေထားကနေပြီးတော့ပြန်ပြီးတော့ဥမော်လာနိုင်တဲ့အနေထားဖြစ်ခဲ့တာတွေ့ရပါတယ်ဒါမှမကသေးပါဘူးဒါမက်ဆီကဒါပွဲပြီးကန်နေပေါ့နော်68မိနစ်အချိန်မှာလည်းအဲသူ့ရဲ့ပေါ့နော်ကိုဖန်တီးပေးမှုနဲ့အဲဒီအနမိုင်းမီအသင်းရဲ့ပေါ့နော်အဲပွဲသိန်းကိုလို့ပြောလို့ရတဲ့ကိုပေါ့နော်ဒီကိုကိုသူ့အနေနဲ့ဖန်တီးပေးခဲ့တာဖြစ်ပါတယ်အဲ့တော့သူစားတဲ့ပွဲတိုင်းလိုလိုမှာအဲမက်ဆီကဒါဒီနှစ်မှာပေါ့နော်ဒါတော်တော်လေးကိုသူ့အနေနဲ့ဒါပောင်ရင်ပတ်သက်တဲ့ကိုပောင်ရင်ပတ်သက်မှုတော်တော်များခဲ့တဲ့အနေထားကိုတွေ့ရပါတယ်2024ဒီရာသီမှာပေါ့နော်မာမီအတွက်အဲ71ကိုပေါ့နော်71ကိုသွင်းပြီးတော့69တိတိဖန်တီးပေးထားနိုင်တဲ့အနေထားတွေ့ရပါတယ်အဲ့တော့ပြီးခဲ့တဲ့ရာသီတုန်းကဒီအောက်ဆုံးကနေရည်မယ်ဆိုရင်တော့ဒါဒုတိယအနေထားမှာရှိနေတဲ့အင်တာမိုင်အမီအသင်းနေနေကတော့အဲ့တော့ဒီနေ့မှာဆိုလို့ရှိရင်တော့ဒါတော်တော်လေးမက်ဆီရဲ့ခြေစွမ်းပြနိုင်မှုတွေပေါ့နော်ဒါအကောင်းမွန်ဆုံးခြေစွမ်းပြနိုင်မှုတွေနဲ့အတူဒါဇယားရဲ့ပေါ့နော်သူတို့အနေနဲ့ဒါဥဆောင်နိုင်တဲ့အနေထားလေးကိုတော်တော်လေးတက်လန်းနိုင်နိုင်ရေကိုတွေ့ရပါတယ်ဒါကတော့မက်ဆီရဲ့အဲဒီနေ့မှာပေါ့နော်ဘလိုတွေရေကုန်ရေခမ်းစူးစမ်းထားတယ်လဲအထောက်ထားတယ်လဲဆိုရဲဒီမှတ်တမ်းတွေတခုကိုပရိသတ်တွေအတွက်ဖော်ထုတ်ပေးကြရဖြစ်ပါရဲ့ရှင်အခုဆိုရင်တော့အားသာလောကမှာရှိရဲ့အကြောင်းအရာတွေအလုံးကိုလည်းပြည်သက်တွေအတွက်တိဆက်ခဲ့ပြီးဖြစ်တဲ့ကြောင့်မလို့အားသာဝန္ဒနာရှင်ပြည်သက်တွေအလုံးလည်းစနစ်တကျလိမ့်မယ်လို့ယုံကြည်ပါရရှင်အဲ့တော့အခုဆက်ပြီးတော့အဲစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေလည်းကြံနေပါသေးတယ်ဒါကတော့အဲကျမတို့ဒါအနုပညာရှင်တူဖြစ်တဲ့ညီမလေးတယောက်ဆောင်ညီမလေးတူကိုဖိတ်ခေါ်ထားပါတယ်သူကတော့တယောက်ဆောင်ညီမလေးညံ့ရပဲဖြစ်ပါရရှင်ညီမလေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့အဲ့တော့အခုတစ်ခါမှဆိုရင်တော့ဒါညီမလေးအဲရဲ့အရင်ဆုံးပေါ့နော်အားစားကြောင့်မမေ့ခင်မှာညီမလေးလက်တော်လုံးနေတဲ့အနုပညာလှူရှာမှုလေးနေတော့ပြောပြပါအောင်ဟုတ်အမ်ညအခုလက်တော်ကတော့ပေါ့နော်ရုပ်ရှင်ကားကြီးအနှစ်ကားဒီလာအထဲမှာထပ်ပြီးရိုက်ဖို့ရှိပါတယ်ပေါ့နော်အခုကတော့ဇလန်ထွဲတစ်ခုပြီးပြီးကလာခြင်းပဲရှိသေးတယ်ပေါ့နော်အပြီးတော့ဒီ Photoshop လေးလုပ်ဖြစ်တယ်အပြီးတော့တခြား Vlog လေးတစ်ခုလုပ်ဖို့လည်းစီစဉ်နေပါတယ်ဟုတ်ညီမလေးအဲဆိုရင်အခုဆက်ပြီးတော့အားစားအကြောင်းလေးအဲမေးမယ်ပေါ့နော်ဒီနေ့တော့ဆက်စုမယ်ဟုတ်အဲညီမလေးအဲ့ဒါအခုဒီနောက်ပိုင်းမှာပေါ့နော်အားစားနဲ့ပတ်သက်ပြီးတော့ဒီလက်ဝေးပေါ့နော်အဲလက်ဝေးကိုအဲစိတ်ဝင်စားနေပေါ့နော်သိနေရဆိုတာလေးသိရတယ်အဲ့တော့အဲ့အကြောင်းလေးနဲ့ပတ်သက်ပြီးတော့မေးချင်တယ်ပေါ့နော်အဲအရင်ဆုံးသိချင်တာကအဲဒီအားစားနည်းအမျိုးမျိုးပေါ့အမတို့အများကြီးရှိရပေါ့နော်မိန်းကလေးတွေအဲလုံလို့ရရဟာအများကြီးရှိတယ်အဲ့ဒီကမှဘာလို့ဒီလက်ဝေးကိုရွေးခဲ့တာလဲပေါ့အဲမြားဒီဘယ်လိုပြောမလဲဟိုလက်ဝေးဆိုတာအရင်နေ့ကလည်းသဘောကျတယ်ပြီးတော့အဲ့လိုသူများရဲ့ဟိုမိန်းကလေးဆိုရင်ပေါ့နည်းနည်းညင်ညင်တတလေးတချို့ဆိုတော်တော်များများတော့အဲ့လိုဘောလုံးလေးပါတယ်ကွာတနာပါကြရယ်ပေါ့နော်များကြအဲ့လိုဘောလုံးထက်ကိုအဲ့လိုလက်ဝေးထိုးနေကိုရှင်မှအဲ့လိုဟာလက်ဝေးတွေထိုးအဲ့လိုတက်ဖြတ်နေသဘောကြီးကျတယ်အဲ့လိုပြီးတော့အဲ့လိုဟို MMA တို့မွေထိုင်းတို့ပူတဘောကြအဲ့လိုကစ်ဘောက်ဆင်းထက်ကိုလေကစ်ဘောက်ဆင်းအဲ့လိုပျော့တယ်ပေါ့အဲအဲ့လိုပေါ့ဟိုအဲပြောအရင်နေ့ကလည်းကြီးဖြစ်တာအဲ sport ဘိုင်းမှာဆို MMA ကိုပဲပို့ပြီးကြီးဖြစ်တာအဲလက်ရှိအချိန်မှာကွာတင်နေဖြစ်တဲ့ကြောင့်မလို့အခုဒီအဲတင်နေတဲ့အချိန်မှာပေါ့နော်အဲဘလူလေးတွေဆက်စတင်ခြင်းမှာဘာလေးအကြောင်းရလဲပေါ့နည်းနည်းအဲ့လိုအမှတ်တရဖြစ်တာလေးပဲဖြစ်ဖြစ်အဲ့လိုညီမလေးနေတဲ့ပရိသတ်တွေကိုပြောက်ပြီးပြင်ကြတာလေးရှင်လည်းပြောပြပါဘလူဆက်ပြီးဆက်စခြင်းတင်ခြင်းကဘလူဖြစ်လဲဆိုတော့လေညီမတို့ TV ထဲမှာမြင်ရပြီဆိုအရင်အားရပါပြီးတော့လေဟိုလုံးဝတကယ်အားရတယ်တဲ့ကိုယ်တိုင်ပြင်မှာလေအဲ့သဲရောအရင်ဆုံးဆက်ပြီးတော့ဆရာလည်းဝေးထိုးကန်လေတော့တဲ့ကမရွေ့ဘူးအဲ့တော့အားရစိုက်တာ TV ထဲမှာကြည့်နေတာလေဟိုဟိုကြည့်ရလူတွေကအားမလို့အားမြန်မြလဲလို့ MMA ဆိုပွဲကြည့်ဟာအားရရန်ပါပြီးတော့တကယ်ကိုတိုင်ထိုးရဲလဲချိန်ကြတော့အဲ့လိုဆရာတွေထိုးတာအရင်ကြည့်အော်လို့အပြင်မှာဒီလောက်ထိအားစိုက်ထားမှအဲ့လို TV မှာလူတွေကြည့်ပြီးပြလိုက်တဲ့ချိန်မှာအဲ့လိုမြင်ရတာတကယ်အားဟိုမသိအားတိတ်မပါအောင်တောင်ထင်ရတော့တကယ်ကိုပြင်မှာထိုးတာတော့ကြိတ်တာကြည့်လိုက်တာဟာကြောက်ဆရာကြီးတွေဆရာတို့တင်ပြီဆိုရင်အဲ့လိုညဆရာထွန်းထွန်းမင်းစီမှာတင်တာဟိုဆရာအဲ့လို training နဲ့ဆရာဟိုထိုင်ကြည့်ခိုင်းတာဟိုဆရာကြည့်ခိုင်းဆိုလို့ဟိုလူတယောက်ဘေးနားနေလေနဲ့တော့လွင့်ထွက်သွားတယ်လို့ကန်ချက်တွေပါတယ်ဟာတကယ်ကြောက်ဖို့ကောင်းအဲ့လေတင်တဲ့ချိန်မှာဗာတိရလဲဆိုတော့ညတော့ဟိုပေါ့အဓိကဆက်ဆက်ချင်းတင်တဲ့ချိန်ဆက်ဆက်ပထမဆုံးစဆော့မယ်ဆိုရင်ဆရာအဲ့လိုခန္ဓာရင်ရှိအောင်ပေါ့နော်အရင်ဟိုအပျော်လေးတွေပဲအဲ့လိုဟိုတဲလေးထိုးတာတို့နည်းနည်းလေးအဲ့လိုလေးကျင်တာတို့ဟိုခဏနည်းနည်းလေးပဲတင်တယ်တရက်ကို45မိနစ်နိုင်ဝက်လောက်ပဲဟိုအရင်ဆုံးစပြီးတော့ train ငိုင်းနေ။အဲဘာလို့လဲဆိုတော့များတို့များကြတော့လို main ကလေးလည်းဖြစ်တယ်။တော်ရုံ main ကလေးကြတော့လည်းဟိုဘယ်လိုပြောမလဲဟိုလက်ဝိတ်ဆိုရင်တိတ်မဆော့ကြဘူးလေအသားနာတာတို့
gym lau dah mengli tu dalam mian soja, lo pasing jaro ya jali di be soja mianro, lo mian jaro lo sasa jin so saya le tu tanya lah ni ni temu pi dah bono, mengli lep je deh lo, bisi tu tanya le, tu tanya le lo di lo lawi sabi tanya le so lo saya temi temi le, biro โอ้ทุกวันที่ไปเลยส่วนเลยมีอาจจะยุ่งเช่นการตะคุดบ่เนาะไอ้การตะคุดสาบิเต็นเนี่ยมาเสียสิยาวด่าส่อเสียจะลูสแตมป์ปงซันเลยเต็นอะไรที่ก็เนี่ยลูสแตมป์ปงซันทักกูบ่เนาะลูแต่แค่ทุเรศปงซันมีทุกอย่างส่อเสียเชื่อพี่บอกเลยนะเสียลูทุกอย่างแต่แค่ทุเรศปงซันเสียมาสัตว์เทรนเนอร์ซาเทรนเนี่ยเชิงมามาโอ้แต่แค่โอ้ซาเราเมียเราดีโอ้ยุ่งเช่นกายคู่ตัวเป็นเสียเทรนเนี่ยแต่ละว่าบ่แต่พันนับเราที่ไอ้ใจเมทเทรนนั่นแหละเสียเราเสียเราแต่แค่ทูเร่ปงแซมเนาะที่มาแต่แค่เล่าไปลูทูเลยลูทูเร่ปงแซมแต่มีเล่าเช่นเนี่ยสูบิจโรมาเสียเราที่มาแต่แค่เล่าไปตั้มอะไรปั๊บสิงตั้มอะไรมีตั้มอะไรแต่แค่ทูจะรู้ลูเต็มอีกแล้วว่าแต่ไอ้ใช่มาตีอะขณะกูไปพลาวดาวอาศัยอะไรพี่ว่าทำไมไม่เลยตัวเจ้ามาละไอ้โอ้โหนอแล้ววิทูราเลยซาเทน่าโอ้เมียรู้ลูชิมโซราอะไรจะช้าอะไรได้แต่แกโอ้รู้แบบเจ้ามาตัวเก่าเนี่ยเทน่าแต่แกพาวเซียนเราปูพี่เราเก่าเนี่ยเจ้ามาไอ้ยังส่วนเมียไอ้พาวเซียนมาสอกยังส่วนตัวชูชาได้เลยป่ะตัวชูชาวิตัวเจ้ามาไม่เก่าหมดเนาะเนเน่ลี่ส่วนเนี่ยผมไม่เข้าใจขนาดขนาดมูเล่เลยพี่ว่าเนเน่ลี่ไอ้ลูเมียส่วนไม่ได้ไอ้ลูอาจารย์บอกเนาะตอนนั้นเราจะจ่ายเช่าอยู่ที่ไหนมูเล่อะอ๋อไอ้ลูมีเงินเงี้ยเรียบชิดาส่วนแม่ลูพาวเซนทัวร์ได้ใช่ไหมแต่ป้านับป้าเราเว้นนับป้าเรามาตัวตีละไอ้ลูหาตัวโมขนาดนั้นไอ้เจ้าชุดเดนิมาเปลี่ยนซาลีโอ้มันนับป้าชุดเดนตัวนี้นี่บางเลยจ้ะไปสูบพาวเซนกี้ไรด่าฮ่าหาตัวขนาดไหนมาแล้วตัวรู้เปล่าเนี่ยเป็นแม่ตัวขนาดไหนเนี่ยเปียหมอขนาดไหนนะบ่เนาะชุดเดมาเป็นแม่เนี่ยพาวเซนยกเดียวเลยตีเลี้ยงจีอาร์เอสอ๋อลูกจะมาเลยกางละเลยที่ก้าลูกบอกโอ้ลูกแบบแต่ชูเด็กไปปูบีกางละบ่เนาะไอ้จะคว้าสูบปูบีกางละเนาะจะมาจะโดกางเนี่ยพาวเซนโซราลีเปล่ากูเล่แจ้งขายละเลยเปล่าตาเจ็ดละบ่เนาะเนี่ยรู้ที่พาวเซนโซราเนาะวิ่งโดวิ่งจับบุตรกูเลยลูกตาเจ็บปีละจะมาละปูบีว่าพี่เราไอ้ใบอะไรจังนะพาวเซนอะกูที่สอบเนี่ยเออพี่เอาอย่างเลยมันมีชีวิตอย่างวัฒนาป่าอะไรเลยป่าเลยฮะเออกูที่คนนั้นมาเลยเปล่ามาสู่เช่นที่ที่สูบปอนเนาะแล้วสูบจะมาอยู่เลยถ้ากูอยู่เราเลยด้วยไงเนาะเออคนนั้นมาเลยเปล่าเลยนะทางเราเราสู่เช่นที่มาเลยที่ชุดเดิมอ่ะแต่พักก็นึกไม่ถึงเรากูเลยตัวเนี่ยเท่าเป็นปีเลยเปล่าเลยอะไรเนี่ยโอเคเท่าเป็นตัวปีเปล่าเลยส่วนมีรู้แต่แค่โอ้โหรู้แบบนี้ยุ่งเช่นยายนี่เฉยสุดแต่แค่มาทัวร์ไปแม่เลยฮันซองนี่พี่ไอ้ลูทัวร์เร็ปสแตนเนี่ยไอ้ลูแต่แค่เล่าไว้เต็มมีเนาะไอ้ลูทัวร์เร็ปหาช้าปูเล่าไว้แต่แค่เต็มมีเนาะทัวร์อะปูซะจริงแต่แค่แต่ปาบีปูซะเลยพี่ว่าโอ้ใช้กุ้ยมาส่วนมีรู้ว่าโอ้พี่แม่ส่วนใส่เนี่ยลูกลูกกาลีใส่เส้นเย็นนี่มาใส่มันแล้วจะมาไอ้ติ๊บจะรู้ว่ามันแล้วสุดใส่แล้วมันแล้วเนาะเลยไอ้ลูกจะไอ้ลูกที่พาวเซนยาจะคู่กันนะเลยส่วนเนี่ยซะซะเจ้าลูกแต่ยังถ้าบ้านเราที่เป็นแม่เนี่ยจะโกลงไอ้ลูกไก่ใหญ่ท้าตัวลูกดูว่าน่าเจนเนี่ยส่วนถ้าเป็นแม่เลยส่วนเฉยเนี่ยใส่กับเจ้าไม่เอาเลยไอ้ลูกฮ่าฮ่าส่วนเฉยเนี่ยส่วนใส่เปลี่ยนชุดได้บ้างเนาะมาเราด่ากูพี่ว่าอีเลี้ยงยาวๆวิสุรอฟอร์จูสปอร์สประมาณวันเลี้ยวขนาดเราทำเองเนาะโอเคไปใช่ค่ะเกี่ยวกับเช่นอะไรมั้งเนี่ยฟอนจูสปอร์สก็ขนาดละนาบิอาเซชันฟอนจูสปอร์สซีซั่นนี้เตรียมเลยจะไล่ไปเช่นกูที่กล่าวมาเราพรีเมียร์ลีกเวอร์ชันนี้เนี่ยเวอร์ชันที่ชูต้องตัดไปจะมาเช่นยังส่งนี่เนี่ยส่วนเนาะดาวแมนเชสเตอร์ซิตี้เนี่ยดาวูสปอร์เนาะดาวทีนเดติ้งเนี่ยดาวดริสซอมเลโอดาวมาเลียต้องตัดไปยามาบ่เนาะแล้วดาวทีนเดติ้งเนี่ยดริสซอมมาส่วนเนาะดาวมาเลียที่มาเราดาวพรีเมียร์ลีกเนี่ยสี่ยามาส่วนดาวแมนเชสเตอร์ซิตี้เราเนี่ยมันเนี่ยมายัดที่เนี่ยบ่เนาะวูสคาร์เราสติเนี่ยมายัดที่เนี่ยดูยาร์เออมาเลียเนี่ยทีนเดติ้งเนี่ยดริสซอมเนี่ยปัตตาปิโอบลูลีต้องตัดไปจะเลยมีอะไรหรอที่พรีเมียร์ลีกเวียជីပြပါတယ်အဲတခါလေးជីပြတယ်ជីပြတဲ့အချိန်မှာတော့ Manchester City ပဲအများအားလိုလိုအားជីပြတဲ့အချိန်တိုင်းစုံနေရဆိုတော့ Manchester City ကိုပဲ
အနာရမယ်လို့တကယ်မျောလင်းနေတယ်မျောလင်းတာမဟုတ်ထင်တာလောကပိုင်မယ်ရှိွားထင်တာရှိွားဟုတ်ညီမလေးအဲ့တော့အဲမဆာစီးတီးရနိုင်မယ်ဆိုတော့လေဒါလောကပြစ်နိုင်ကြီးရှိရယ်ပေါ့နော်ရိုင်းတော့ကလည်းများတယ်တော်တော်လေးကိုဒါနိုင်နိုင်ပါတယ်မဆာစီးတီးရနိုင်မှုပဲတည်ကြတဲ့ပွဲလို့ပြောလို့ရပါတယ်နော်ဟုတ်ကဲ့ပါအဲ့တော့ဒါကတော့မဆာစီးတီးနဲ့အာဝုဒ်အသင်းတို့ရဲ့ပွဲစဉ်ကြောင်းတုံ့သက်ပေးခဲ့တာဖြစ်ပါတယ်အဲ့နောက်ထပ်ပွဲစဉ်လေးနဲ့ဆိုရင်တော့ဒါလီဗာပူးနဲ့စပါအသင်းပေါ့နော်ဒီနှစ်သင်းရဲ့ဒါပွဲစဉ်လေးကိုလည်းတုံ့သက်ပေးချင်ပါတယ်အဲ့ဒီနှစ်သင်းရဲ့ပွဲစဉ်မှာဆိုရင်တော့အားလုံးကြရတဲ့အတိုင်းပဲပရီးမီးယားလိဂ်ဇေယျာရဲ့ဒါနံပါတ်3နေရာမှာပေါ့နော်ဒီဘက်ကယက်တီတရားဖြစ်ပြီးတော့စပါကတော့တိတ်မကွာတဲ့နံပါတ်5နေရာမှာယက်တီများဖြစ်တယ်ပေါ့နော်အဲ့တော့နောက်ဒီဇေယျာချင်းနေရလဲအထိပ်ပိုင်းမှာရှိနေရဲ့3ဆိုတော့ तू က1 2 3ဝင်နေပြီဖြစ်တဲ့ကြောင့်မို့လို့ဒါ तू ကဘလူးပဲဖြစ်တော့ तू ကမရမက तू ကထိပ်ပိုင်းတော့ထပ်တက်သွားမယ်နေထားရှိရဲ့ပေါ့နော်အဲ့တော့ကြောင့်မို့လို့ဒီဘွဲကတော့ဒါလီဗာပူးဘက်ကပဲအသာစီးရမယ်လီဗာပူးဘက်ကပဲနိုင်မို့တေးကြတယ်လို့တော့သုံးသပ်ပေးချင်ပါတယ်အဲ့တော့ဒါကတော့လီဗာပူးနဲ့ဒါစပါအသင်းတို့ရဲ့ဒါပွဲစဉ်လေးအတွက်ကြုံတင်ပြီးတော့သုံးသပ်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့မှာဆိုတော့ညီမလေးကဒါမန်ချက်စတာစီးတီးနဲ့ဝုဒ်စ်အသင်းပေါ့နော်ဒီမှာဆိုရင်တော့ဒါမန်ချက်စတာစီးတီးကနိုင်မယ်ဆိုပြီးတော့သုံးသပ်ပေးခဲ့တယ်ဒါလင်းမော်ကတော့ဒီနေ့မှာဆိုရင်တော့ဒါလီဗာပူးပွဲစဉ်မှာပေါ့လီဗာပူးနဲ့စပါပွဲစဉ်မှာလီဗာပူးဘက်ကနိုင်မယ်ဆိုပြီးတော့သုံးသပ်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဒါကတော့နည်းနည်းများကတော့ဒါပရိသတ်တွေရဲ့ဒါခံမှန်းချက်နဲ့ရောနောက်ပြီးတော့တကယ်ရလာမယ်ရလတ်နဲ့ရောနည်းနည်းလေးတော့ဒါလွဲကောင်းလွဲနိုင်တဲ့အနေအထားလေးရောရှိပါတယ်ရှင်ပရိသတ်တွေကနားလည်မှုနဲ့ပဲကြည့်ပြီးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ညီမလေးနဲ့ဒီနေ့မှဒါအမေးဖြေကဏ္ဍလေးရောနောက်ပြီးတော့အာဇာလောကမှာရှိရဲဒါသတင်းအကြောင်းအရာတွေအပြင်ဒါပွဲကြုံသုံးသက်ချက်တွေကိုလည်းအခုလိုပဲစုံစုံလင်လင်တင်ဆက်ပေးခဲ့ပြီဖြစ်တဲ့ကြောင့်မို့လို့အာဇာဝန္ဒနာရှင်ပရိသတ်တွေအားလုံးလည်းစနေတကြလိမ့်မယ်လို့ယုံကြည်ပါရဲ့ရှင်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မှဆိုရင်တော့ဒါညီမလေးနဲ့အမေးဖြေနဲ့အတူတူပေါ့နော်အမေးဖြေကဏ္ဍလေးရောနောက်ပြီးတော့အာဇာလောကမှာရှိရဲတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေအပြင်ပွဲကြုံသုံးသက်ချက်တွေကိုလည်းဒါဝေဆဆာတင်ဆက်ပေးခဲ့ပြီဖြစ်တဲ့ကြောင့်မို့လို့အာဇာဝန္ဒနာရှင်ပရိသတ်တွေအားလုံးလည်းစနေတကြလိမ့်မယ်လို့ယုံကြည်ပါရဲ့ရှင်နောက်ထပ် Fortune Sports ပိုင်းဒီမှာလေဒီထက်မရောတဲ့စီစဉ်ကောင်းနေတဲ့အတူFortune Sports ရရှိလာအောင်မှဖြစ်တဲ့ကြောင့်မို့လို့အားသာဝန္ဒနာရှင်ပရိသတ်တွေအားလုံးကလည်းအများရန် Fortune Sports ကိုအားပေးပါအောင်လို့ဒီနေ့ကနေတိုက်တွန်းရင်းနဲ့ Fortune Sports ပရိသတ်တွေအားလုံးကိုနှုတ်ဆက်လိုက်ပါရရှင်